ကျွန်တော်ရဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ။ဘာမီဟိုရာ channel လေးကနေထူးခြားစမ်းချက်လောကစမ်းချက်ဖြစ်ရမှန်ဇာတ်လမ်းကောင်းလေးကိုတင်ဆက်ပေးဖို့အချိန်အခါစရောက်လို့လာခဲ့ပြန်ပါပြီ။ဒီနေ့တင်ဆက်ပေးမိတ်ညအမောင်ကိုနေကင်းရဲ့အလင်းရောင်ကဲ့သို့မြင်နိုင်စွမ်းရှိတဲ့ရွှေဘုံမြို့နယ်ကတခိုးငှားလိုက်တဲ့ကိုပေါ့ကျော်နေသူ့ရဲ့ကိုရိတ်ဖြစ်ရစမ်းများလို့အမည်ရတဲ့စိတ်ဝင်စားဖို့ထူးခြားစမ်းချက်ဖြစ်ရမှန်ဇာတ်လမ်းကောင်းလေးကိုတင်ဆက်ပေးမှာဖြစ်လို့ခံစားနားဆင်အားပေးကြပါဦးခင်ဗျာ။ညကောင်ပေါ့ကျော်ပေါ့ကျော်ဆိုရင်တာမန်နွားတစ်ခုတစ်ယောက်အနေနဲ့တော့တစ်ထောင်လုံးကတည်ကြပါတယ်။ပေါ့ကျော်ကိုအထင်တည်ကြတယ်။နိုင်လို့မင်းထက်ပြည်သူကပြူကြပါတယ်။ပေါ့ကျော်ကတော့မဖြုံးပါဘူး။ပြုံပြုံလေးနဲ့ပဲခံနေလေးရှိပါတယ်။စာရေးသူတို့ထောင်လောကမှာထောင်ကျလာသူချင်းအတူတူခုံမှုနဲ့ထောင်ကျလာတဲ့သူတွေမှာမျက်နှာငယ်ရတက်ပါတယ်။အထူးသဖြင့်ဗိဉ္ဇာတခုများဆိုရင်ပို့ပြီးတော့နှစ်ခေါင်ရှုပ်တဲ့ကြပါတယ်။လူတက်မှုတမြမှုလူရမှုတက်ခုံမှုစတဲ့အမှုကြီးသမားများကိုမဆိုးထားနဲ့ရိုင်းမှုလောက်နဲ့ထောင်ကျလာတဲ့သူကတော့သူ့ကိုယ်သူဂုဏ်ယူနေလေရှိရင်ခုံမှုဆိုသည်မှလည်းအများအဖြင့်လာပိုင်းများသောပြည်တံကိုသာခင်ရတော်များလို့လူသစ်ဆောင်ပါထားလေရှိပါတယ်အလုတ်ချထားပေးရမှာလေအပြင်ပုတ်တောင်ရရေထန်းတန်ရှင်ရေးစားတဲ့အလုတ်များကိုသာချထားပေးလေရှိတယ်ပေါ့ကျော်ကရွှေဘုခရိုင်ရသဝေတရားသူကြီးရုံတော်မောင်ရသသက်ဥပဒေပုံမှဒုက္ခကိုတန်ဝင်ဖို့ရနွားခုမှုနဲ့ထောင်ချောက်လကြာလာခဲ့သူဖြစ်ပါတယ်ပေါ့ကျော်ရဲ့ဥပဒေရုပ်ကလေလူလေးစားခြင်းစရာတက်ွက်မှမရှိပါမဲကြောကြောပင်ချောချောအရက်ကပူပြက်ပြက်မောကြောက်ပေါက်မောများနဲ့ပြည့်နှံ့နေပါလေ။တားတဲ့ထူးခြားသည့်မောပေါ့ကျော်ရဲ့ဘေးဘက်မျက်စီမောတိမ်ဖုံးနေပါလေ။ဒါကြောင့်ပေါ့ကျော်ကိုနာမည်ခေါ်သူတော်ခက်ရှားရှားဖြစ်နေပါပြီ။ပေါ့ကျော်ဆိုတဲ့နာမည်ထက်နှခိုးပေါ့ကျော်တိမ်နှလုံးပေါ့ကျော်စတဲ့အနတ္တနာမည်များကိုတော့ခေါ်ဝေါ်လေးရှိကြပါလေ။သို့သောညောင်ကောင်ပေါ့ကျော်ဆိုတဲ့မျိုးကိုတိတဲ့သူအလွင်နေလာပါလေ။တကယ်မှာတော့စာရေးသူရဲ့ရုံငန်းသပွဲနည်းကိုပေါ့ကျော်တယောက်ကိုချောင်းချောင်းလာပြီးတော့ရန်နေပါတယ်။စာရေးသူအလုံးလုံးနေရာမှာမော်ကြီးမောင်ပေါ့ကျော်ကိုတွေ့လေရပါတယ်။သူ့ရဲ့မျက်နှာမှာပြုံဖြစ်ဖြစ်ဖြစ်တယ်။ဟာပေါ့ကျော်ဘာကိစ္စများပေါ်လာပြန်ပြီလေ။မင်းမျက်နှာကပြုံးစီစီနဲ့ကွာ။အလုံးလုံးနေရာမှာစာရေးသူကလှမ်းပြီးတော့မေးလေရပါတယ်။မေးတာမေးရပါတယ်။ပေါ့ကျော်စေးလေးလိုတဲ့ခေါင်းလက်ဖက်ရန်တော့ရန်လပတ်ကြောက်လိုတဲ့အခါများမှာစာရေးသူထံကိုလာပြီးတော့တောင်းလေရှိပါတယ်။ဆရာကခေါ်တယ်ဆိုလို့ဟမ်ပေါ့ကျော်ရဲ့လာရင်ကိစ္စကစာရေးသူထင်တယ်လို့မဟုတ်ပါဘူး။တယောက်ယောက်ကတပတ်လှိမ့်လိုက်ပြီးလို့နားလေလိုက်ပါတယ်။ဘယ်သူကဘာပြောလို့တုံးကွာ။ဆရာဆောင်ကနှံ့ငွေနဲ့လက်မောင်ကဆရာကျွန်တော်ထောင်ကားလို့ရင်ကျွန်တော်ကိုမွေးစားဖို့တွေ့ကျင်တယ်ဆိုလို့အာဒီကောင်လေးလှုပ်ရှော့ရတဲ့ထဲကွာပေါ့ကျော်ကိုနောက်ကျပြန်ပြီစာရေးသူကပြောပြီးတော့ပေါ့ကျော်ရဲ့မျက်နှာကိုလှမ်းကြည့်ရင်းနဲ့ပြောလိုက်ပြီတစက်ထဲမှာပဲအင်ကြီးအိတ်ထဲမှာစေးပင်းလေးတစ်လေးကိုထုတ်ပေးလေရပါတယ်ကဲကဲကြွားပြီးတော့ကိုပေါ့ကျော်မင်းကိုမွေးစားရအောင်ငါမိမကလည်းအမျိုးမဟုတ်ဘူးကွာငါသားသမီးနဲ့တော့ငါမနိုင်ဘူးပေါ့ကျော်ကသူ့ကိုစားလိုက်နောက်လိုက်ကြတဲ့သူများကိုစိတ်ဆိုးဟန်မရှိပါပြုံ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 နဲ့ကျွန်တော်ပေးတဲ့စေးပင်လေးကိုနေရွက်မှာညှက်ပြီးတော့ထွက်ခွာသွားပါတော့တယ်။ပေါ့ကျော်ထွက်သွားတော့မှလမ်းငွေကပြုံးစီစီနဲ့ဝင်လာခဲ့ပါတယ်။လမ်းငွေနဲ့တူရွှေဘူတောင်ဦးချမ်းသာဆိုတဲ့ထောင်ကျလူဟောင်းကြီးတစ်ယောက်လေးပါလာခဲ့တယ်။ဦးချမ်းသာကလူသက်မှုနဲ့အနည်း20ကျပ်နေသောရွှေဘူတောင်ကြီးဖြစ်ပါတယ်။ပေါ့ကျော်နဲ့လည်းအတော်ရင်နေပါတယ်။တရားထဲသားများလည်းဖြစ်ကြပါတယ်။ဦးချမ်းသာလူသက်မှုနဲ့ထောင်ထဲကိုရောက်ခဲ့သည်မှာစနစ်ခန့်ရှိပြီဖြစ်တယ်။အသက်မှလည်း50ကျော်ခဲ့ပါပြီ။ဘယ်နဲ့တော့အဘဦးချမ်းသာကလည်းလက်ငွေနဲ့ကျန်းရပါလား။စာရေးသူရဲ့အခန်းထဲကိုဝင်လာတဲ့ဦးချမ်းသာကိုစာရေးသူကလှမ်းပြီးတော့မေးလိုက်ခြင်းဖြစ်တယ်။မဟုတ်ရပါဘူးထောင်မှုကြီးဟာတန်းငွေပေါ့ဒီကောင်လေးကိုသွားတော်ပြီးတော့စနေတာ။ကျုပ်ကဒီကောင်လေးလွတ်တော်မှာကိုစိုးရင်နေတာဗျ။အပြင်ရောက်သွားလေဒီကောင်လေးကထောင်ထဲကိုပြန်ရောက်လာမှာပဲ
သူရဲ့ညီနဲ့သူရဲ့ပညာကိုကဒီခိုးတဲ့လုံမှာစွန့်နေတာကလားဦးချန်သာကပေါ့ကျော်ကိုကောင်းလေးကောင်းလေးနဲ့ခေါ်ပြီးတော့တန်ရောစင်ကြည်ပုံရပါတယ်အဘွားကလည်းနည်းနည်းပါးပါးဆုံးမလိုက်အောင်လေနောက်ကိုဒီလုံမျိုးမလုပ်အောင်စိုက်သူကပေါ့ကျော်ကိုဆုံးမစကားပြောရန်အတွက်ဦးချန်သာကိုအကြံပေးလိုက်ခြင်းဖြစ်ပါတယ်မရတော့ဘူးတောင်မကြီးကမစားရလို့ငတ်လို့လောက်တာမဟုတ်ဘူးဒီကောင်လေးကခိုးတဲ့တက်မှာပါရမီကိုထူးတာခရခဲစက်လို့ဆိုရင်သူကသူ့အတွက်သာမကဘူးအငါခိုးပြတာတောင်ရှိသေးတယ်အခုနောက်ခုမှုကလည်းသူ့အတွက်မဟုတ်ဘူးသူများအတွက်အငါခိုးပြတာလေးဗျာအဲ့လိုအငါခိုးလို့ဒီဘေးနဲ့ဂျုံခဲ့ရတယ်လေမနေတော့ဘူးပေါ့တောင်မကြီးကပေါ့ကျော်ကိုတာမန်နွားခိုးတဲ့တခုမျိုးမှတ်လို့လားဒီကောင်လေးကအင်မတန်ညာကောင်းတဲ့အကောင်ဒါကြောင့်ကျို့တို့နေမှာညာကောင်ပေါ့ကျော်ဆိုပြီးနာမည်ကြီးနေတာပေါ့ဇလင်းကနဲ့တားကလေးကစွမ်းနာဗျတန်းတဲ့ဦးချမ်းသာညာကောင်းနေဆိုတာဘာတော့မြတ်ဟောညာကောင်းနေဆိုတာကျို့တို့နေလက်မှာမြင်ရတွေ့ရသလိုဒီကောင်ကညာမှာမြင်တွေ့သွားလာလောက်ကနေနာကိုပြောတာဟာသူ့မျက်စိတစ်ဖက်ကတိမ်နေလေညာမှာကောင်းကောင်းမြင်ရပါမလားဟမလေးအဲ့ဒီတိမ်ကခွနနဲ့သားလေးကကြောက်ပေါက်ပြီးတော့ဖြစ်သွားလားတိမ်ရှိတဲ့လူကကျွတ်တို့ထက်ညံ့မှာပို့ပြီးမြင်းနေလို့ခတ်နေတာပေါ့ဒါရင်ဘယ်ကမလဲပေါ့ကျော်ရဲ့အစွမ်းလေးထူကြတာဒီကြုံပြောပြပါမယ်ထောင်မကြီးဟာဦးချန်သားရဲ့စကားကြောင့်ပေါ့ကျော်ရဲ့အကြောင်းကိုစိုက်သူစိတ်ပါဝင်စားစွာနားထောင်နေမိပါတော့တယ်ပေါ့ကျော်ရဲ့ထူကြချက်များမှာ1ခြေလုံးနေ2မျက်စိရှင်နေ3နားပါတယ်4ဖြစ်လက်ပေါ်ပါတယ်ငါညာကောင်းနေစသည်တို့ဖြစ်ပါတယ်ခြေလုံးနဲ့ဆိုခြင်းမောင်းမြည်တိနေရာကိုမစိုးခြေတမကြောက်အောင်ဝင်ထွက်သွားလာနိုင်ပါတယ်ညာချိန်မောင်းအင်ရှင်နေမနှိုးအောင်နှိုးနေရင်လေအတမကြောက်အောင်အိမ်ထဲကိုဝင်နိုင်ထွက်နိုင်ပါတယ်မျက်စိလင်းနဲ့ဆိုခြင်းမောင်းမှောင်လေးပို့ပြီးတော့မြင်ရလေလို့ပြောတယ်မောင်မဲမဲမောင်းအိမ်ထဲကိုခိုးရန်ဝင်လာတဲ့ခါမောင်းခလုတ်မတိုက်အတမကြောက်လိုတဲ့နေရာကိုတန်တမမတ်သွားနိုင်ပါတယ်ခွေးဆောင်ကောင်းတဲ့အိမ်မြမောင်ခွေးကသူ့ကိုမမြင်အောင်ပို့နိုင်ပါတယ်သူကခွေးကိုအရင်မြင်တယ်လို့ဆိုပါတယ်နောက်ပါချင်းမှလည်းအိမ်အောင်မှတိုင်ကိုကပ်ပြီးတော့နားထောင်ချင်းနဲ့အိမ်ရှင်အိမ်မိုးကြတယ်မကြတာကိုသိတယ်ခြေတန်ကြားရင်ယောက်ျားမိတ်မခွေးကြနိုင်ပါတယ်တချို့အိမ်ရှင်မြမောင်နိုးလျက်နဲ့အိတ်ချင်အောင်ဆောင်နေရင်လည်းသိတယ်လို့ဆိုပါတယ်ဖြစ်လက်ပေါ်ပါသည်မောင်ကြောင်လေးတကောင်ကဲ့သို့ဖြစ်တယ်သူ့ရဲ့ကိုလုံးလေးမှလည်းပိကြည့်ကြည့်ပုပြပြလေးဖြစ်ပါတယ်ကောင်းတန်ကိုစန့်ဆိုတဲ့ဇကတိုင်တုံယုံတန်ယုံအပေါက်ကလေးကြားလေးကိုတို့ပြီးတော့ဝင်နိုင်ပါတယ်အိမ်ရဲ့ထုတ်တမ်းမကိုဆွေကနေခုံပြီးတော့တက်နိုင်ပါတယ်နှစ်ထပ်အိမ်မမမနာမကျင်အောင်ခုံချနိုင်ပါတယ်တပေကန်းရှိတဲ့ကုပြလေးရဲ့အောက်မှာဝင်ပြီးတော့အိမ်နိုင်ပါတယ်ညာကောင်းနေဆိုခြင်းမောင်ပေါ့ကျော်ရဲ့အထူးကြဆုံးအင်္ဂါရက်ဖြစ်ပါတယ်။ပေါ့ကျော်ကညကိုနေကဲ့သို့တဘောထားတယ်။အမောင်နဲ့မောင်နေကဲ့သို့မြင်ပါတယ်။မိထွန်းထားတဲ့အစာအုပ်နေရာစသည်တို့မောင်ပေါ့ကျော်ကရေရေဝင်းဝင်းမဝင်ရဲပါ။အမောင်နဲ့မောင်အိတ်နေတဲ့ခွေးကိုပေါ့ကျော်ကလွှဲအောင်ရှောင်ခွင်းသွားနေတယ်လို့အဆိုရှိပါတယ်။ဒီလောက်ထိခိုးတဲ့လုပ်ငန်းမောင်ကျွမ်းကျင်အစွမ်းထက်တဲ့ပေါ့ကျော်မောင်ခိုးတဲ့လုပ်ငန်းနဲ့ဝမ်းတော်မဝရှာပါပေါ့ကျော်ကပတ်စံရှိတဲ့အင်ကိုတက်ပြီးတော့လေအပေါ်မကြမ်းဘလောက်ပဲလွယ်ကူချမ်းသာတဲ့အိမ်မဲဖြစ်နေပါစေပေါ့ကျော်ကခိုးခြင်းမခိုးရင်ပေါ့ကျော်ခိုးခြင်းတဲ့ခါမှလေဘလောက်ထိခက်ခဲအန္တရာယ်များစေကမူခိုးခြင်းရင်ခိုးပါရယ်ခိုးပြန်တော့လေစွန့်စွန့်စားစားတက်ရတဲ့အိမ်ဖြစ်ပေမဲ့ဘိုးလုံးကြီးတစ်ထည်နဲ့ပြင်ဆင်ခြင်းဆင်လာတတ်ပါရယ်ပေါ့ကျော်ရဲ့တစ်ခုလုံးမှသက်ဆွင့်ကြိုးပမ်းမှုနဲ့အပြုတ်တန်းဆံပါရယ်ပေါ့ကျော်ရဲ့အောင်စရာအကောင်းဆုံးဝါသနာမောင်ကို့အတွက်မဟုတ်ဘဲနဲ့သူတစ်ပတ်အတွက်အငားလိုက်ပြီးတော့ခုတ်ပေးခြင်းဖြစ်ပါတယ်တထောင်တန်းနဲ့ပစ္စည်းဖြစ်ပါသည်ပေါ့ကျော်က15ချက်နဲ့စွန့်စွန့်စားစားခုတ်ပေးပါတယ်ဘလောက်ပဲလုံခြုံအောင်ထားတဲ့ပစ္စည်းဖြစ်ပါသည်ပေါ့ကျော်ကရောက်အောင်ခုတ်ပေးနိုင်ပါတယ်ဒါကြောင့်လေပေါ့ကျော်ကိုအငားခိုးခိုင်းတဲ့သူတွေကပေါ်ပြန်လာပါတယ်ဂျပန်ခေတ်ကောင်ပေါ့ကျော်ရဲ့ဖြစ်ပျက်တစ်ခုမှာကြားသူတိုင်းစုတ်တက်တဲ့နေ့ချီကျူခဲ့ရပါတယ်
ငားလိုက်တခုကလေးမောင်ပေါကျော်ကဂျပန်ခေတ်စစ်တွင်ကလူပြဘောက်တသားလေးရှိပါသေးတယ်။ပေါကျော်အခိုးဝက်ကျင်းနေပုံကိုတနေ့လုံးတည်နေကြပါသေးတယ်။ဒီနေ့မှသူတို့နေမှဗမာကိုင်းတခုကပေါကျော်ကိုတူတူတိတ်လက်တို့ပြီးတော့ခေါ်သွားကြပါသေးတယ်။ရွေးရဲ့နောက်ဖက်မှာရှိတဲ့ထန်းတော်မောင်ပေါကျော်ကိုထရီအရက်ကျက်သားကျော်စားတဲ့ဇာကောင်တောက်ဖွဲများနဲ့အဲ့ခံကြတယ်။ပေါကျော်ကလည်းကျွေးရင်စားမယ်တိုင်ရင်တောက်မယ်ဘင်းယူမယ်ခိုင်းရင်လုံးမယ်ဆိုတဲ့ဝါဒကိုလက်ကင်ထားသူဖြစ်ပါတယ်ပေါ်ကျော်ကဓမြခိုင်းမှလူများကအေခဏာကိုစားတယ်တောက်တယ်ဘာကြောင့်ကြွေးတယ်တိုက်တာကိုမေးလည်းမမေးတည်လည်းမတည်ချင်ပါပေါ်ကျော်တယောက်အတော်လေးအရှင်ရလာတဲ့နေ့ဓမြခိုင်းမှလူကြီးတယောက်ကစကားဆပြီးတော့ပြောလာခဲ့ပါတယ်ပေါ်ကျော်ကသူတို့ခိုင်းတာကိုလုံးရန်အတွက်ချုံမော်ကြပါတယ်ပေါ်ကျော်ကလည်းသူတက်နိုင်တဲ့လှုပ်ဆိုရင်လှုပ်ပေးမယ်အကြောင်းတော်ဝင်ယူလိုက်ပါတယ်။ဓမြခိုင်းဝင်များမှာပေါ့ကျော်ရဲ့ခရီးစကားကြောင့်ပြုံမိကြပါတယ်။အခုသူတို့ကိုကြီးတောင်းမဲ့ကိစ္စမှာပေါ့ကျော်မတပါတခြားသူများလှုပ်လို့မရတဲ့အလုပ်ဖြစ်လို့ပေါ့ကျော်ကသာအားကိုးကြောင်းပေါ့ကျော်ရဲ့ကျေးဇူးကိုလည်းမိမမဟုတ်ကြောင်းဝမ်းသာအားရတိုက်တွင်းကြပါတယ်။ပေါ့ကျော်ကလည်းသူမတပါတခြားသူမလုံးနိုင်ဘူးဆိုတဲ့အလုပ်ဆိုလို့ပို့ပြီးတော့သဘောကျသွားပါတယ်။အရက်ခွက်ကိုမြောက်ပြီးတော့ကောင်းကျင်ရင်နေပြာမင်းကိုင်းနဲ့တန်လျက်ကိုလိုချင်သလားလီကားသာထောင်ပြီးကျုပ်တက်ခိုးပြီးမယ်တူကဲ့သို့အရှင်ဖောက်ခေါကြွလိုက်ပါတယ်ဓမြဘိုလ်လှုပ်တဲ့သူကဟဟအဲ့လောက်ကြီးမခဲရင်မဘူးကိုပေါ့ကျော်ရအခုကိစ္စကလွယ်လွန်းပါလေအဲ့လိုပြောရင်လေအတန်ကိုဥက္ခမြုပ်ပြမှာစကန်းချထားတဲ့ဂျပန်စစ်တပ်ကတနက်ကိုခိုးခိုင်းနေတာတူကဲ့သို့ခတ်တူတူစပြောပါတယ်ဂျပန်စစ်တပ်ဆိုလို့ပေါ့ကျော်မောင်ကျိုးလင်းမောင်စိတ်ငြိမ်းနေဖြစ်သွားပါလိမ့်။သို့တော့ဂရီပေးပြီးသားဖြစ်နေလို့မငင်းလို့တော့တဖြင့်ခေါင်းငိမ့်လိုက်ပါလိမ့်။ကောင်းပြီလေဗျာ။ဘယ်တော့လဲ။ပေါ့ကျော်ကလည်းခတ်တူတူအတန်အုပ်ပြီးတော့ပြေးလိုက်ပါလိမ့်။ခဏညပေါ့။ခဏညလာမိုက်ညပဲလေ။ဓမြဘိုလ်ကလည်းအတန်ကိုအုပ်ပြီးတော့ခတ်တူတူပြန်ပြောလိုက်ပြန်ပါလိမ့်။ပေါ့ကျော်ကပကုန်းနှစ်ဖက်ကိုတွန့်လိုက်ပြီးတဲ့နောက်ကောင်းမောင်းထားတဲ့ပဇူဟောင်းနဲ့အစီပြင်းလေးနဲ့သူ့ရဲ့မျက်နှာကိုတုတ်ပြစ်လိုက်ပါတယ်။ကောင်းပြီလေ။ဘယ်ချိန်ဝင်ရမလဲ။ဆက်တနာရီကျော်ရင်ငပုတွေအလုံးငြိမ်သွားတာပဲ။ကင်းဆောင်တဲ့အကောင်မရှိတော့တာ။ကဲကောင်းပြီဗျာ။ဒါပြင်းကျုပ်တကောင်လောက်ထားပါမယ်။အခုစောပိုင်းတော့ကျုပ်အိတ်လိုက်အောင်မယ်ဗျာ။ဘောကျော်ကပြောရင်ဆိုရင်လေတရည်တဲ့အတွင်းမှာရှိတဲ့ကိုပြပမလေးချရင်နဲ့အိပ်ပြောသွားခဲ့ပါလေ။ညစဉ်တကောင်ကြိုရင်ပေါ့ကျော်မောင်အလိုလိုနိုးလာလေးရှိတယ်။တကောင်ကြက်တွင်ပြီးလို့ခဏကြာမောင်ပေါ့ကျော်မောင်လုပ်ငန်းဆိုင်ရာအတွက်အိပ်ရမနိုးလာခဲ့ပါပြီ။ထန်းတဲ့ရဲ့ပြီးဖို့နေပြီမောင်ပေါ့ကျော်ကိုအတင်းဆောင်နေကြတဲ့ဓမြများကအချင်းတော်ပြီးဖြစ်ကြောင်းတတိပီးလိုက်ပါလေ။ပေါ့ကျော်ကဓမြကောင်းသောနှစ်ယောက်နဲ့အတူတရည်တဲ့မှာလေးမိုင်ခန့်ဝေးတဲ့မြို့ဆွေမစကန်းချထားတဲ့ဂျပန်စစ်တပ်ရှိရာကိုခတ်တုတ်တုတ်ထွက်လာကြပါလိမ့်။ဂျပန်စစ်တပ်နဲ့နီလာတာနဲ့အဖို့လိုက်လာတဲ့ဓမြနီယောက်မှကြောက်တူးတုံလာခဲ့ပါလိမ့်။ပေါ့ကျော်ကဓမြနီယောက်ကိုစောင်းရံနေရများစီစဉ်ပြီးတော့အချင်းချက်ပြုတ်လုလိုက်ခါဂျပန်စစ်တပ်နီကိုပေါ့ကျော်တယောက်ထေဝင်သွားခဲ့ပါလိမ့်။ဂျပန်စစ်တပ်နဲ့ငါးဖာလုံးခန့်အကွမ်းပေါင်းစောင့်ပြီးတော့ကျင်းရခဲ့တဲ့ဓမြနီယောက်မှတော့ပေါ့ကျော်ပြန်လာကိုရင်တထိတ်တိနဲ့ဆောင်နေကြရပါတယ်အရှိစီမကျန်နီပေါ်လို့အယုံတက်စပြူလာပါပြီပေါ့ကျော်ကတော့ပေါ်မလာသေးပါပေါ့ကျော်ပြန်လာကိုစောင့်ပြီးကျန်ရင်နေခဲ့ကြတဲ့ဓမြနှစ်ယောက်မှတော့ရင်တလက်လက်ဒုတဆက်ဆက်တုံနေကြပါပြီကျေယောင်ဝိုးတော်ရဲ့အမောင်လက်ကင်းတိုင်းလက်ကင်းဖြတ်ပြေးလာတဲ့လူရည်တံတန်းတစ်ခုကိုလှမ်းပြီးတော့မြင်လိုက်ရပါတယ်စောင့်နေကြတဲ့ဓမြနှစ်ယောက်မှတော့တယောက်တစ်ယောက်လက်တို့ပြီးတော့ကတိတွင်မှာပြန်နေအောင်မှောက်ပြီးတော့ရိတ်ချီကိုရင်းတုံတုံနဲ့စောင့်ကြည့်နေကြပါလေ။ဟာ၊ဟေးပေါ့ကျော်ဟာပေါ့ကျော်ပေါ့ကျော်မှာပေါ့ကျော်အစေးကွာ။ဓမြနှစ်ယောက်ကပေါ့ကျော်မှန်းတိတာနဲ့ရေးရဝင်းဝင်းကောင်းထောင်လာကြပါလေ။ပေါ့ကျော်ကသူ့ရဲ့နှီးပါခန့်ရှိတဲ့ရိုက်ဖယ်တနက်တလက်ကိုကျောမှာပို့ပြီးတော့သူ့ရဲ့နှီးကိုမော်တော်ရောက်ရှိလာခဲ့ပါလေ။ဟမ်မောလိုက်တာဗျာခိုးရတာမပေးမှန်းဘူး
တိုက်တယ်လာတာလေးပဲဗျပေါ့ကျော်ကဂျပန်ရိုင်ဖယ်ကြီးနဲ့တူကြီးကံများပါတဲ့ဇလွဲကြီးကိုတမန်နှစ်ယောက်ကိုလှမ်းပေးလိုက်ပါတယ်အဆိုပါဂျပန်ရိုင်ဖယ်တလက်နဲ့သူတို့ဓမြကိုင်းမှာဘယ်လောက်ထိအကျိုးခံစားရတယ်တော့မသိပါပေါ့ကျော်တို့တော့တနက်ခိုးပြီးကဓမြဘူကဂျပန်ငွေအစိတ်စူချပါတယ်ရလေလုံးလေးအိုဒစီဆိုတဲ့ကဲ့သို့ဓမြကိုင်းဝင်များကပေါ့ကျော်ထံကိုဒုတိယကြိမ်ချင်းကြကြပြန်ပါတယ်။တမယဘုဖြစ်သူကပေါ့ကျော်ကိုဂျပန်စစ်တပ်တွင်မှဂျပန်ဆက်ကလေးလို့ခေါ်တဲ့ဂျပန်စစ်တပ်နဲ့ငွေစားတက်လက်ကိုခုတ်ပြရန်အတွက်တောင်းဆိုလာပြန်ပါတယ်။ပေါ့ကျော်ကလည်းသူ့ဘော်ကိုအာကိုလာသူမှန်သမျှဘယ်တော့မှမငြင်းခဲ့ဘူးပါ။တမယဘုဖြစ်သူရဲ့ဒုတိယကြိမ်တောင်းဆိုချက်မှာပေါ့ကျော်တို့ကအထူးစွန့်စားဆောင်ရွက်ရမယ့်လုပ်ငန်းဖြစ်တယ်။ပေါ့ကျော်ဖို့မငြင်းသာလို့တောင်းကောင်းကြီးရတယ်။လွှဲတော့မလွှဲလာပါ။ပထမကြိမ်ကသူခိုးခဲ့တော့ရိုင်ဖယ်တနက်ပျောက်ဆုံးမှုတွင်ဂျပန်စစ်တပ်ထံမှပွက်လို့ရရုံမကောင်းရွှေနှီးချုပ်ဆက်မားကြောင်သာပါမကြံဂျပန်စစ်တပ်ရဲ့နှီးကိုစီယုံနဲ့မိမများတော်တော်လာခွင့်မပြုတော့ပါပေါ့ကျော်ဖို့စိတ်မပါတပါနဲ့ပင်တကောင်ကျော်ချင်းသာသာမှဂျပန်စစ်တပ်နှီးကိုချင့်ကပ်ခဲ့ပြန်ပါတယ်ပေါ့ကျော်ရဲ့လင်းမြန်ဖြက်လက်မှုကျင်လည်မှုတို့ကြောင့်ဂျပန်တပ်တွင်းကိုလွတ်လွတ်နဲ့ပင်ဝင်နိုင်ခဲ့ပါတယ်ရိုင်ဖယ်တနက်ခိုးခိုင်းတာဆိုရင်တော့တနက်လေးငါလက်ကအသာလေးမလာနိုင်ခဲ့မှဖြစ်တယ်ဂျပန်စစ်တပ်နဲ့ကိုခိုးရင်ပေါ့ရိုင်ဖယ်တနက်လောက်မလွယ်ဘူးပေါ့ဂျပန်တပ်ရဲ့အလဲကောင်မှရှိတဲ့ရုံကန်တွင်မှဖြစ်တယ်စစ်တပ်နဲ့ကလေးထားရနေရကိုရောက်အောင်လို့နောက်ထပ်ကင်ပေါင်း၃တက်မြောက်ကြော်ရအောင်မှဖြစ်တယ်ဘော့ကျော်ကအင်ဂျီဗလာနဲ့ပစုပ်ကုန်မြောင်းနေအောင်ကတောင်ကြိုက်လိုက်ပါတယ်တဆူချုံများကားထားတဲ့ဂျမ်းပေါ့ဘော့ကျော်ရဲ့ကိုလေးမောင်ကြောင်မလေးတကောင်ကဲ့သို့ဖြက်ခနေဖြက်ခနေကြော်ပြီးတော့ငုံငါတိုးဝင်လာနိုင်ခဲ့ပါတယ်။မိမိအောင်မောင်မဲနေတဲ့ညတကောင်ရမောင်ကင်းဆောင်ဂျပန်စစ်သားရဲ့တနက်ထိပ်ဖြက်မောင်လန့်စွကောင်ကျင်းရောင်ဝိုးတော်မောင်တစ်ချက်တစ်ချက်လက်ခနဲ့လက်ခနဲ့မြင်နေရပါတယ်။မိတ်တို့မိတ်တို့လင်းနေတဲ့ကျင်းများရဲ့မုံဝဝလင်းရောင်ကဘောက်ကျော်တို့မိစလိုက်ထိုးထားတာနဲ့မချပါသူသွားမဲ့လမ်းများကိုထင်ရှားနေစေပါတယ်။ရိုင်ဖယ်တနက်ကိုယင်မာပိုက်ပြီးတော့တတိကြီးစွာလမ်းလျှောက်ရင်းနဲ့ကင်းဆောင်နေတဲ့ဂျပန်စစ်သားရဲ့နောက်ကျောကနေကပ်ပြီးတော့တရွယ်ကလေးလေးလွင့်သွားသလိုပေါ့ကျော်ပေါ်လှစ်ခနဲ့ဖြစ်ပြီးတော့ကင်းတဲ့တွင်ကိုဝင်ရောက်လာခဲ့တယ်။အုံဒီချစ်တန်လိုတုံချောင်းထောက်ပြီးတော့ခမောမောလေးထောင်ထားတဲ့စက်တနက်လေးကိုလက်နှစ်ဖက်နဲ့မှပြီးတော့လာလန်တိုင်းပေါ့ကျော်တရောက်ပြန်ထွက်လာခဲ့ပါတယ်။စက်တနက်လေးတို့သာခေါ်ပါတယ်ပေါ့ကျော်တို့ကစံတင်းပြည့်ထမ်းပြီးတော့ခိုးခဲ့စဉ်ကတလောင်မလေးဘူးလို့ထင်ရတယ်။ခံရတွေ့ရတာကလည်းအကျွန်တနေ့မတော်တဆခလုံးနေပြီလို့ကြည်စံထွက်သွားရင်လေဒုက္ခပါ။ကင်းနှစ်ထပ်ကိုလွင့်ပြီးတော့တန်ဆူချိုးကျော်မောင်ပေါ့ကျော်မောင်လက်ပန်းကြလာခဲ့တယ်။တန်ဆူချိုးကိုလူတကူသာလွင့်အောင်ကြုံနိုင်ပြီးတော့လက်ထက်မှစက်တနက်မှမလွတ်တော့ပါ။ကင်းဆောင်ဂျပန်နဲ့မနီမွေမောင်ဖြောင်းကနေမိန်းနဲ့တူစက်တနက်ကလေးမောင်လွကြသွားခဲ့ပါလိမ့်ကင်းဆောင်ဂျပန်ကအတန်ကြာရစီကိုဖြက်ကနေလက်ကြည့်လိုက်ပြီးတော့ဟေးခုရကတို့ကဲ့သို့အဟိခါတနက်ကိုကန်ပြီးတော့ပေါကျော်စီကိုပြေးလာခဲ့ပါလိမ့်ပေါကျော်ကကြောင်လေးတကောင်ကဲ့သို့တန်ဆူးချိုးပေါ်မှာလွားကနေခုန်ချပြီးတော့ဆွမိဆွရပြေးရပါတော့တယ်ဂျပန်စစ်သားများရဲ့အော်တန်တန်ချောင်းခေါတန်များမှာလေးပါလေးနဲ့မှဝိုင်းဝိုင်းလေနေပါပြီပေါကျော်ဖို့ဂျပန်စစ်တပ်ရဲ့ပြင်ပကိုရောက်ရန်ထွက်ပေါက်ရှာလို့မရတော့ပါဘော့ကျော်ကကြံရမရဖြစ်နေမှာအသိရထားတော့ဂျပန်စစ်ကားတစ်စီးအောက်ကိုဝင်ကောင်မော်တော်ကားရဲ့တံပေါင်းကိုယင်ပနဲ့ရနေအောင်ကပ်ပြီးတော့အသက်တော်မရှူရဲတော့ပါတောပေါ်နေတဲ့ဂျပန်စစ်သားများမှာစက်တနက်တစ်ခုကိုတွေ့ရတဲ့ညင်ဒါမဆိုင်ဆိုတဲ့အတိုင်းကားပေါ်ကိုတက်ပြီးတော့ရှာတဲ့သူကရှာကားရဲ့ပပက်လေးကိုရှာတဲ့သူကရှာကားအောက်ကိုမကျင်းနဲ့မချမ်းနိုင်ငွန့်ကြည့်သူကကြည်ကြပါလိမ့်ပေါ့ကျော်မှာတော့ကောင်းမှအသက်ကိုအောင်းပြီးတော့ညင်နေရပါလိမ့်ဂျပန်စစ်သားများမှာအာရုံအောင်ရှာဖွေပြီးတော့တခိုးကိုမတွေ့တာနဲ့တခြားနေရာဘက်ကိုအာရုံစိုက်ပြီးတော့ထွက်ခွာသွားကြပါလိမ့်ပေါ့ကျော်မှာတော့ဂျပန်သားများဝေးသွားတော့မှတပင်းရှူလိုက်ပြီးတော့မြေကြီးကိုခြေထောက်ကအညောင်းဖြေးလိုက်မိတယ်အဲဒီချိန်မှာဂျပန်များနဲ့အတူပါလာပြီးတော့ကြံနေခဲ့တဲ့ဖွေးတကောင်မှာပေါ့ကျော်ကိုမြင်သွားသလားမသိပါ
ကာရဲ့အောက်ကိုတရှင်သူထုတ်ဟောင်းမာတော်ရင်ခွေအောင်နှံကြောင့်အဝေးကိုရောက်သွားတဲ့ဂျပန်မြန်မာကားစီကိုတချီတမောင်အပြေးရောက်လာကြပြန်ပါတယ်။ပေါ်ကျော်ရဲ့စိတ်ထဲမှာတော့ဒီတစ်ခါတော့လမ်းဆွဲသားမိပြီလို့ယူဆပြီးတော့ဆေးအားတော်ငယ်သွားမိတယ်။တော်တော်ကံအားလျော်စွာပဲခွေးမောင်ဂျပန်စစ်သားတယောက်ရဲ့ခေါ်တံကိုကြားလိုက်တဲ့နေ့သူရဲ့တခင်ဂျပန်စစ်သားနောက်ကိုအမိနှံ့ပြီးတော့ပြေးလိုက်သွား
ဂျပန်စစ်ကားရဲ့အောက်မှာရှိတဲ့မြေကြီးပေါ်ကိုတပတ်ပေါက်စီကြနေပါတယ်။အတံများဝေးသွားတော့မှပေါက်ကျဖို့အသက်ကိုရဲရဲဝင့်ဝင့်ရှူရဲပါတော့တယ်။ချင်းတစ်ဖက်လက်တစ်ဖက်ကိုမလွှဲရဲပဲနဲ့မော်တော်ကားရဲ့တံပေါင်းဖရိန်ကိုမြင်းမြင့်ဆွဲပြီးတော့ပြားနေအောင်ကတ်ထားရတဲ့ပေါက်ကျတော့အခံရခက်ဆုံးဝေဒနာပေါင်းချင်းကိုက်ခံရခြင်းဖြစ်ပါတယ်။အင်ကြီးပလောင်ပစုကတောင်းကြိုက်ထားတဲ့ပေါက်ကျရဲ့မဲကြီးကြီးကိုလုံးလေးမောင်ချင်းများသီးနေအောင်တွေ့ထားကြပါတယ်။ပေါက်ကျဖို့လှုပ်လည်းမလှုပ်ရင်ချင်းကိုက်တဲ့ဒဏ်ကိုကြိတ်မိပြီးတော့ခံရရှာပါတယ်။အတော့ကြတော့မှဂျမစစ်သားများရဲ့အတံမြောင်ပျောက်ကွဲသွားသဖြင့်ပေါက်ကျကခြေတော်နှစ်ဖက်ကိုမြေကြီးပေါ်ကိုချလိုက်ပါတယ်။လက်နှစ်ဖက်ကိုလည်းအသားရဖြုတ်ပြီးတော့ချင်းကိုက်တဲ့နေရာများကိုအပတရကုတ်နိုင်ပါတော့တယ်။တို့ခိုက်မောင်ဂျမစစ်သားများမော်တော်ကားကြီးကိုစဉံစဉံအပြေးလွားလာနေကြတဲ့အတံများကိုကြားလဲရပြန်ပါတယ်။ဟာဒီတခါတော့သွားပြီကွာ။ပေါ့ကျော်ကအတံများကြားတာနဲ့နဂိုနီယာဖြစ်တဲ့တံပေါင်းကိုပြန်ပြီးတော့ကတ်ခေါင်းပစမတူတူလေးညင်ညူရင်းနဲ့စိတ်ကိုလေးလျှော့ပြလိုက်ပါတော့တယ်။အရှိစီမောင်ရောင်နီလာစပြုန်နေပါပြီ။ပေါ့ကျော်ကရင်တစ်ထစ်ထစ်နဲ့ဂျပန်စစ်သားများရဲ့အတံကိုနှာဆွေနေမိကြ။မော်တော်ကားအောင်မောင်ရင်မင်းမေမောင်စိုးရင်ထိတ်လန့်နေတဲ့ပေါ့ကျော်ရဲ့မျက်နှာမှာမိရဲမောင်အဖို့ခံရတဲ့ခရံဒီကဲ့သို့မိချော့တွင်လင်းရှုံတော်လျက်ရှိပါတယ်ဂျပန်စစ်သားတစုကစူစူညံ့ညံ့နဲ့ကောက်ပေါ်ကိုပြေးတက်ကြပါတယ်ကောက်မောင်ပေါ့ကျော်ရှိရကိုတစုံတစ်ယောက်ကမှကယူမဆိုင်ကြပါဂျပန်စစ်သားများသူစီကိုမလာဘဲနဲ့မော်တော်ကားပေါ်ကိုတက်သွားတဲ့တန်းကိုကြားလိုက်တာနဲ့စောစောကခရံဒီမိဖို့ခံထားတဲ့ပေါ့ကျော်ရဲ့မျက်နှာမှာမဟုတ်ရေပပြန်းခံရတဲ့နေတီဘမ်းမမောင်လန်းဆန်းရွှင်မြူသွားခဲ့ပါတယ်။မကြမီမော်တော်ကားစံတို့တန်ကြာရပြန်နေ။ကားထွက်တော့မယ်လွတ်ပြီကွာ။တုတ်ခဲ့တဲ့ပေါ့ကျော်ကမော်တော်ကားစက်တန်ကိုကြတော့မှခတူတူအော်ဟစ်ကျင်းဝလိုက်ပါတယ်။ဂျပန်စစ်ကားကရထားတဲ့နေရာမှာတရွရွလှုပ်ရှားပြီးတော့ပိန်းမြောင်းလိမ့်စာပြူလာတယ်။ကာလမကြီးမြောင်မီတော်လန်တိုင်းတမိုင်ခန့်မောင်းရအောင်မိဖြစ်အောင်ဂျပန်စစ်ကားကဘယ်နည်းနဲ့မှအမြင်မောင်းလို့မရနိုင်သေးကြောင်းပေါ့ကျော်ကသိပါတယ်ဂျပန်စစ်တပ်ရဲ့ခေကိုလွန်မြောက်လို့တော်လန်တိုင်းကောင်းမောင်းသွားနေစမှာပေါ့ကျော်ကလွေရန်အတွက်အခွေကောင်းများပေါ်လာမှာဖြစ်ပါတယ်ပေါ့ကျော်ကကောက်တန်ပေါင်းများကိုကြစ်ကြပေါင်းကရင်နဲ့ကောက်ပိန်းလင်းရကိုလိုက်ပါလာခဲ့တယ်အလင်းရောင်အာမကောင်းမီကားထွက်လာခြင်းကပဲပေါ့ကျော်အတွက်ကံကောင်းနေပါတယ်ကားပေါ်မှာစူးစူးညံ့ညံ့နဲ့တခုခုတော့ပွားပြီးပါလာကြတဲ့ဂျပန်စစ်သားများရဲ့ကားမှာကားရဲ့အောက်မှာတခုပေါက်ကျော်ပါလာတာကိုသိကြမှာမဟုတ်ပါ။နေ့တစ်ချိန်မြန်တလေးနေ့မကြီးမညာတဲ့မြေကြီးလမ်းတိုင်းမောင်းနေလာတဲ့ဂျပန်စစ်ကားနဲ့တူပေါက်ကျော်မလေးတလှုပ်လှုပ်လိုက်ပါလာခဲ့တယ်။လင်းကနေချိန်ကပို့ပြီးတော့မောင်းနေဆိုတဲ့အတိုင်းအမောင်တို့မှပို့ပြီးတော့အာကောင်နေပါတယ်။ကားလမ်းမကြီးကြီးကိုရောက်ခဏနေတော်တဲ့အကွေရဲ့ဒီနေရာမှာကားရဲ့အရှိန်မှာနှိမ့်သွားပါလေ။ပေါ့ကျော်ကလမ်းတစ်လျှောက်လုံးစောင့်မျှော်ချိန်ဆနေခဲ့ရမှာအခွင့်ရေးရလာတာနဲ့ကားရဲ့တံပေါင်းကိုကင်ထားတဲ့လက်နှစ်ဖက်နဲ့ခြေတော်နှစ်ဖက်ကိုပြုံကနေလွှတ်ချလိုက်ပါလေ။မြေပြင်ပေါ်ကိုကြောပြင်းနဲ့စွန့်ပြီးတော့ကြားလိုက်တဲ့တန်းကြောင်ပေါ့ကျော်ရဲ့မျက်နှာမှာရှုံ့မဲ့သွားပါလေ။မော်တော်ကားလွှတ်တော်တာနဲ့ပေါ့ကျော်ကတုံးဆက်ချုံရှိရကိုကိုကိုလှန့်ချလိုက်ပါလေ။ဂျပန်စစ်ကားကရှေ့ကိုအရှိန်နဲ့ဆက်ပြီးတော့မောင်းသွားခဲ့ပါတယ်။ပေါ့ကျော်ကခြုံထဲမှာအတော်ကြောင်အောင်ညင်းပြီးတော့အချင်းတွေကိုစောင့်ကြည့်နေလိုက်ပါတယ်။ဂျပန်စစ်ကားရဲ့အတန်းကိုလုံးဝမကြားရတော့မှထိုင်နေရမှဘေကွင်းထဲထပြီးတော့ရွာစီကိုဖတောင်းတဲ့တင်မောင်းတသားနဲ့နေအောင်ကစုံပေါက်ပြီးတော့ပြေးပါတော့တယ်။ဂျပန်စက်ကလေးလိုခေါ်တဲ့စတင်ကတလက်ကိုထမ်းပြီးတော့ပြန်လာမယ့်ပေါ့ကျော်ကိုစောင့်မျှော်နေကြတဲ့တမယကိုင်းအဖွဲ့ဝင်များမှလည်းပေါ့ကျော်ကိုဂျပန်များမိသွားပြီးအထင်နဲ့ထီရီတဲကိုကဆုံပေါ်ပြီးတော့ပြန်ပြေးလာခဲ့ကြပါတယ်။
ဂျပန်စစ်တပ်တွေမှစူးစူးညံ့ညံ့အတမ်းများကြောင့်ပေါ့ကျော်ကိုဂျပန်မျိုးဖမ်းမိသွားသည်မှတန်တရားဖြစ်เสียမှာလို့တော့ပေါ့ဓမြခိုင်းဝင်တစုကဂျပန်သားတို့တိမိပေါ့ကျော်တစီကိုကြောက်ကြောက်နေတီကူသာဖိပြီးတော့တောင်းနေကြပါတယ်မိုးလင်းကနေမှတရေတွေတွင်တုံလုံးပက်လက်အိမ်မောကြနေကြတော့ဓမြခိုင်းဝင်များမှသူတို့နဲ့တစ်ချိန်တည်းမှာပဲပေါ့ကျော်တယောက်ရွာထဲမှာအိမ်မောကြနေတာကိုမသိကြတော့ပါငွေစိတ်နဲ့အသက်ဆွင့်ခဲ့ဖို့တဲ့ပေါ့ကျော်က300တန်းနွားတကောင်ကိုငွေ15ကျပ်နဲ့အငှားလိုက်ပြီးတော့ခုပေးခဲ့ပြန်ပါတယ်ဝါသနာကိုမဆွနိုင်တဲ့ပေါ့ကျော်ကသူ့ရဲ့မွေးရပါကျွမ်းကျင်မှုကျင့်လည်မှုတတိရှိမှုနဲ့သူ့ရဲ့စွမ်းဆောင်မှုအကျိုးကိုသူကိုယ်တိုင်မခံစားခဲ့ရပါသူ့အတွက်အကျိုးမြတ်ကိုမမျှော်လင့်တဲ့ကဲ့သို့တွေ့ကြုံမဲ့အန္တရာယ်ကိုလည်းမတွေ့တော့တော့ပါငွေ15ကျပ်နဲ့ထောင်6လကြာခဲ့ရတဲ့အဖြစ်ကိုလည်းပေါ့ကျော်ကဝမ်းမနေမိပါနောက်တစ်ချိန်မှဒသုံတစ်ယောက်ကပေါ့ကျော်ကိုဒသုံတစ်ခုခိုင်းမြန်ရင်လေပေါ့ကျော်ကဆောင်ရွက်ပေးအောင်မှာဖြစ်တယ်ပြည့်စင်ပြင်ခနာဆိုတဲ့ဇာတ်ကောင်တဘဝရဲ့အမှန်တရားကိုညွှန်ပြခဲ့ပါတယ်အပြတ်ကိုပြင်ရင်ကောင်းနိုင်ပါတယ်အမှားကိုမှန်အောင်လမ်းညွှန်ပြနိုင်ရင်အမှန်ကိုရောက်ပါတယ်အစိုးကိုကောင်းအောင်ပြုပြင်ရင်ကောင်းလာနိုင်ပါတယ်ယခုခေတ်ထောင်ဆိုဒီမောင်ပြုပြင်ရေးစကံဖြင့်ပြောင်းလဲလာခဲ့ပြီဖြစ်ပါတယ်အပြင်လောကမှာအကြောင်းအလျော်စွာလမ်းမကိုရောက်လို့ပြပုတ်မျိုးမျိုးကိုကျွလွန်ခဲ့ကြတဲ့သူများကိုထိတ်ထိတ်ဆောက်ဆောက်ပြုပြပေးရောစကံတစ်ခုဖြစ်စီရန်လေးကြိုးစားလျက်ရှိကြပါရယ်လူတစ်ယောက်ရဲ့အကျင့်ဇယိုက်ဝါဒနာအစွဲလန်းကိုပြင်ရသည်မောမော်တော်ကားဝက်ရှော့တစ်ခုမှကပြတ်တစီကိုဝင်ပြီးတော့ပြင်ရတဲ့ကဲ့သို့လွှဲတော့မလွှဲလာပါစိတ်ထဲနဲ့ပတ်သက်နေတဲ့အကျင့်ဝါဒနာဇယိုက်ခြင်းများကိုအမိတ်အာဏာနဲ့ကြီးပြုပြင်လို့ရမှာမဟုတ်ပါစိတ်ကိုစိတ်နဲ့တော့ပြုပြင်နိုင်မှာဖြစ်ပါရယ်ပေါ့ကျော်ရဲ့ခိုးခြင်းဝှက်ခြင်းနဲ့ဇယိုက်ဝါဒနာကိုထောင်ကျရဲ့ငှားလာတာတာချင်းမောင်တရားသမျှပြောဆိုဆုံးမပြုပြင်ပေးခဲ့ရပါတယ်မရှိတာထက်မတိတာခက်ဆိုတဲ့ဇာကကပေါ့ကျော်တို့မြောင်းထားခဲ့လေသလားမသိပေါ့ကျော်ကမရှိလို့ခိုးခြင်းထက်မတိလို့ခိုးခြင်းကမြားပါတယ်တကြောင်လေထောင်မတော်ဝင်ရှိသူများကပေါ့ကျော်ကိုအတိအမြင်မှန်ရလာစေရန်နှီးမျိုးမျိုးနဲ့ဝိုင်းဝန်းပြုပြင်ပေးကြရအောင်အချင်းတူတူနဲ့အမှန်ကိုပြင်တယ်လာပါတယ်သူရဲ့ဇယိုက်မကိုပြုပြင်ရန်တက်ဖို့ပေါလာခဲ့တယ်ပေါ့ကျော်တယောက်ထောင်းကလွတ်မဲ့နေကနှုတ်ဆက်စကားပြောရင်းနဲ့အားလုံးကိုကတိတစ်ခုပေးသွားပါတယ်ဒီတစ်ခါထောင်းကလွတ်ပြီးရင်တော့သူများခိုင်းလေခိုးမပေးတော့ဘူးကိုယ်တော်ကိုလည်းမခိုးတော့ဘူးရိုးရိုးသားသားပဲလှုပ်ရှားတော့မယ်ဗျပေါ့ကျော်ရဲ့ကတိစကားကြောင့်ထောင်းထဲမှာကြံ့ရင်ခဲ့ကြသူအားလုံးရဲ့ရင်းနှင်းပေါ်ပီတိဖြစ်ပြီးတော့ကြံ့ရည်ခေကြရရှာပါတယ်စိုက်သူရဲ့မျက်စိထဲမှာတော့ဝါချော့ရှိရာကိုတွင်းပြီးတော့ယူလာခဲ့ရတဲ့မော်တော်ကားတစီဝါချော့ထဲမှာဆက်နှိုးပြီးတော့မောင်းထွက်သွားတာကိုမြင်ရောင်နေမိပါတော့တယ်စိုက်သူဟုတ်ကဲ့စိတ်ဝင်စားပွဲထူးခြားဆန်းကျင်ဖြစ်ရမှန်ဇလန်းကောင်းလေးကိုဗာမီဟော်ရာ channel လေးကနေတင်ဆက်ပေးခဲ့တာဖြစ်ပါတယ်အဆုံးထိလိုက်ပါအပေးနာဆင်ခဲ့တဲ့ကျွန်တော်ရဲ့မိတ်ဆွေတွေကိုအထူးပဲကျေးဇူးတင်ပါတယ်စာဖတ်ဝါသနာပါပြီမေစာဖတ်ဖို့အတွက်အချိန်မပေးနိုင်အလုံးမားတဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ဗာမီဝါဒါ channel လေးကနေထူးခြားဆန်းကျင်လောကဆန်းကျင်တရရင်ဖို့ပရလောကကံပြီးအောင်ယမတန်မှုခင်ဖြစ်ရမှန်ဇလံကောင်းမြတ်စွာကိုနေ့စဉ်မပြတ်ရှာဖွေပြီးတော့မှဖတ်ပြတင်ဆက်ပေးနေပါပြီခင်ဗျာ